ပရိသတ်ကြီးတို့အားလုံးပဲမင်္ဂလာပါ။ကျွန်တော်တို့ရန်ကုန် Insight Channel ကနေပြီးတော့မှပြန်လည်ကြိုဆိုလိုက်ပါရစေ။ကျွန်တော်တို့အနေနဲ့အင်တာနက်လုံခြုံရေးဆိုတာကိုအမှုမဲ့အမဲ့မဲ့ထားတတ်ကြပါရစေ။ဒါပေမဲ့ Social Media ခေတ်စားလာတာနဲ့အမျှကို Facebook Account ကိုဟက်ခံရပြီးတော့ပတ်စံလိမ့်သွားတာတွေ Personal Data ခိုးယူပေါက်ကြားခံရတာတွေကိုနားနေမဆက်အောင်ကြားလာရတဲ့အချိန်မှာတော့ Privacy ဆိုတာကိုမပြည့်မနေနားလည်ကာကွယ်ဖို့လိုအပ်လာပါတယ်။ဟုတ်ကဲ့ပါ။အင်တာနက်ရဲ့အမှောင်ကျန်အင်တာနက်ကွန်ရက်ဟာကျွန်တော်တို့မှန်းဆလို့မရအောင်အတိုင်းအဆမရှိကျယ်ပြန့်တဲ့အရာဖြစ်ပါတယ်။လူတအူးနဲ့တအူးဆက်သွယ်ဖို့စာလိုက်ကနေတစ်ဆင့်စာရီပို့ရပြီးစာဖို့သမားကလာပို့မှဖက်ရသိရတဲ့ခက်ကနေကဘာနဲ့မိုင်ပေါင်းတန်းနဲ့ချီဝေးတဲ့အကတာတဲကဂျိုရူတွေကနေပေးပို့လာတဲ့စာရီဓာတ်ပုံတွေကိုတော့အိမ်မှာနေရင်လက်ခံရယူနိုင်တဲ့အထိအင်တာနက်ကွန်ရက်ကကြီးမားကျယ်ပြန့်လာပါပြီ။ဟက်ခံရနိုင်တဲ့အခြေအနေနှစ်မျိုးရှိပါတယ်။ထိုးစံအဖြစ်တော့ဟက်တယ်ဆိုတာခက်ခဲလေးရှိပေမဲ့တခါတည်းမှာတော့မထင်မှားထားလာအောင်အလွယ်တကူဟက်ခံရတာမျိုးလည်းဖြစ်လာနိုင်ပါတယ်။ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့ဟက်ခံရနိုင်တဲ့အခြေအနေနှစ်မျိုးကိုပြောပြမှာပါ။နံပါတ်တစ်ချက်ကတော့ကိုယ်တိုင်လမ်းပြမိခြင်း။အခုနောက်ပိုင်းမှာ Facebook account ဟက်ခံရတယ်ဆိုတာရဲ့အရင်းခံအကြောင်းကတော့ကိုယ်တိုင်လမ်းပြမိတာကြောင့်အများကြီးပါဝင်နေပါတယ်။ဥပမာကျွန်တော်တို့ကလမ်းသွားနေရင်ဖုန်းအားကုန်သွားတယ်။တစုံတစ်ယောက်ရဲ့ဖုန်းကိုသုံးပြီးတော့ကိုယ့် account ကို login ဝင်လိုက်မိတယ်။ယုံကြည်ရပါတယ်ဆိုပြီးတော့ log out လုပ်တဲ့အခါ password ကိုဖျက်ပြစ်ဖို့မေးသွားတယ်။ဒါဆိုရင်တော့ကိုကိုတိုင်ကကို account ကိုဝင်သုံးပါလို့မျိုးဆွဲနေတယ်လို့ပါပဲ။နောက်ထပ်ဖြစ်နိုင်တာတစ်ခုကတော့အကြောင်းကိစ္စတစ်ခုခုကြောင့်ကို account နဲ့ password ကိုပေးမိပြီးတော့ပြန်ဝင်လို့မရတော့ဘဲ account တစ်ခုလုံးပါသွားတာမျိုးပါ။ဒီလိုအခြေအနေမျိုးမှာတော့ကို account ကိုအသုံးချပြီးတော့မဟုတ်မမှန်လုပ်တာတွေတိတ်ခါကြောင်ချိန်ချောင်းအကြက်ကန်ပြီးတော့ငွေညစ်တာမျိုးတွေဖြစ်လာမှာပါ။နောက်တစ်ခုကတော့ဟဲ့ရန်လွယ်ကူနေခြင်း Facebook account တစ်ခုဖွင့်တဲ့အခါမှာ email ဒါမှမဟုတ် gmail နဲ့ဖွင့်တာဖုန်းနံပါတ်နဲ့ဖွင့်တာဆိုပြီးတော့အခြေခံအဖြစ်နှစ်မျိုးရှိပါတယ်ကျွန်တော်တို့အစီအမတော့အလွယ်တကူဖုန်းနံပါတ်နဲ့ဖွင့်လိုက်ကြပြီးတော့အဲ့ဒီဖုန်းနံပါတ်ကို only me မလုံးမိတာမျိုးကြောင့်လည်း hack ဖို့လွယ်ကူနေတတ်ပါတယ် two factor authenticity ဆိုတာ Facebook မှာပါဝင်တဲ့ feature တစ်ခုဖြစ်ပြီးတော့ကိုယ့် account ကို login ဝင်ဖို့အစင်းနှစင်းကိုပြန်မှကြမယ်လုံခြုံရေးနည်းစနစ်တစ်ခုပါဒီနည်းစနစ်ကိုကိုယ့်ရဲ့ဖုန်းနံပါတ်ဒါမှမဟုတ် gmail နဲ့ချိတ်ဆက်ထားနိုင်ပြီးတော့ကိုယ်သုံးနေကြမဟုတ်တဲ့ drive တစ်ခုကနေ login ဝင်လာပြီဆိုတာနဲ့ချက်ချင်းအကြောင်းကြားပေးမှဖြစ်ပါတယ်။ hacker ကကိုယ့်ရဲ့ password တွေကိုသိလို့ဝင်လာနိုင်ရင်တောင်နောက်ထပ် password တစ်ခုကိုကြော်ဖြတ်ရအောင်မှဖြစ်ပြီးအဲ့ဒီ password ကလည်းကျွန်တော်တို့ရဲ့ဖုန်းထဲမှာပဲရှိနေမှဖြစ်ပါတယ်။ဒါအပြင်နောက်တစ်ဆင့်ထည့်ရမယ့်အဲ့ဒီကနန်း6လုံးပါ password ကိုကျွန်တော်တို့ကိုယ်တိုင်တောင်သိနိုင်မှာမဟုတ်ပါဘူး။စနစ်ကသူ့အလိုလျောက်10မိနစ်တကာ password ကိုပြောင်းလဲပေးနိုင်မှာမလို့ပါပဲ။ဘယ်လိုအသုံးပြုမလဲ။two factor authenticity စနစ်ကိုအသုံးပြုဖို့အတွက်ပထမဆုံးအနေနဲ့ password တွေကို10မိနစ်တကာပြောင်းလဲပေးမယ် application တစ်ခုကို download ဆွဲပြီးတော့ဖုန်းထဲမှာ install လုပ်ထားဖို့လိုပါတယ်ဒီအတွက် Google Authenticator application ကို Play Store တာမှမဟုတ် App Store ကတစ်ဆင့် download ဆွဲပေးပါအဲ့နောက်ဖုန်းရဲ့ step 1 setting and privacy setting ကိုနှိပ်ပါ step 2 အနေနဲ့ password and security two factor authentication ကိုသွားပါ step 3 ကတော့application ကနေတက်စင် password ထပ်ခံလိုသူတွေအနေနဲ့ authentication app ကိုအမှတ်သားပေးပြီးတော့ continue လုပ်ပါ SMS message ပို့ပြီးတော့တတိပေးစီလိုပါက text message ကိုအမှတ်သားပေးပြီးတော့ continue လုပ်ပါ step 4 password ထပ်ခံလိုသူတွေက download ဆွဲထားတဲ့ Google Authenticator application က password ကိုထည့်ပြီးတော့ချိတ်ဆက်နိုင်ပြီးဟက်ခံရပါက SMS ကပေးပို့ပြီးတော့တတိပေးစီလိုသူတွေကမိမိဖုန်းနံပါတ်ကိုထည့်ခြင်းနဲ့ account ကိုလုံခြုံစေနိုင်မှာပဲဖြစ်ပါတယ်ဟုတ်ကဲ့ပါဒီနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကတော့ဒီလောက်ပါပဲနောက်ထပ်လည်းနီးပညာနဲ့ online ဝေရှားနည်းတွေကိုဆက်လက်တင်ဆက်ပေးမှာမို့လို့ကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ခဲ့ပေးကြပါအောင်ဗျ